ရနက်ခဲရမိကြောက်ကိစ္စအတွက်ကျင့်သုံးတဲ့မူအတိုင်းယူကရိန်းတို့တဘောထောင်းဝင်များပေးပို့ရန်အမေရိကန်ကိုမိမိတို့တောင်းခံတော့မှာဖြစ်ကြောင်းယူကရိန်းဝန်ကြီးချုပ်ဒန်နစ်မီကဲကဇူလိုင်လ26ရက်နေ့တွင်ပြောကြားခဲ့တာနဲ့ပတ်သက်ပြီးအာဒီသတင်းဌာနကရေးသားဖော်ပြထားပါတယ်။လာမယ့်ဆောင်းရာနေ့အတွက်တောင်းဝေလိုအပ်ချက်ရှိမှာဖြစ်ကြောင်းလဲသူကဆက်လက်ပြောကြားခဲ့ပါတယ်။ယခုတော့တွင်ဥရောပတမက EU ကတောင်းဝေများကိုခွဲတန်းချမှတ်နေခဲ့ပါတယ်။အပူတက်ပေးဖို့လိုအပ်တဲ့ရာသီအတွက်ကျွန်တော်နိုင်ငံကိုတောင်းဝေပို့ပေးဖို့အမေရိကန်အစိုးရစီကိုကျွန်တော်တို့အစိုးရကနေတောင်းခံမဲ့ကိစ္စဆုံးဖြတ်ချက်ချခဲ့ပါလေလို့ဒန်နစ်မီကဲကအစိုးရအဖွဲ့အစည်းအဝေးတွင်ပြောကြားခဲ့ကြောင်းသူ့ရဲ့ Telegram Channel တွင်ဖြန့်တင်ထားတဲ့ဗီဒီယိုဖိုင်ရသိရပါတယ်။ကျွန်တော်တို့မှာအခက်အခဲဆုံးဖြတ်တန်းရမယ့်ဆောင်းရာဒီအတွက်ပြင်ဆင်မှုတွေဆက်လက်လုပ်ဆောင်နေပြီးတော့ဘလို့အခြေအနေမျိုးမှမဆိုအစဉ်နဲ့ဖြစ်ဖို့ရနိုင်မဲ့ပစိကရိယာအားလုံးကိုကျွန်တော်တို့ရှာဖွေစုဆောင်းနေပါတယ်လို့သူကထပ်လောင်းပြောကြားခဲ့ပါတယ်။အဲဒီလိုအစိုးရတောင်းခံကြောင်းအစီအစဉ်ကိုဘလို့လုပ်ဆောင်ရမလဲဆိုတာကိုတော့ဒန်နစ်မီကဲကအသေးစိတ်ထုတ်မပြောခဲ့တော့လေ။ချင်းငါချင်းလို့ဆိုတဲ့အတုံးတော့ရကိရပ်အစိုးရဒီအမေရိကန်ထံမှတဘောထောက်ွက်ရင် RNG ကိုအခမဲ့ရယူရန်မျှော်လင့်ထားဖို့ရပါတယ်။အမေရိကန်ဒီသူ့ရဲ့ RNG ကိုဥရောပဈေးကွက်လိုတင်ဖို့ရောင်းချရန်နှစ်ပေါင်းများစွာစူးစမ်းခဲ့တော့လဲရုရှားရဲ့ထောက်ွက်နဲ့ဈေးနှုန်းရရှင်းနိုင်ခဲ့ခြင်းမရှိပါဘူး။လက်ရှိကာလတွင်ဝါရှင်တန်ဒီယူကရိန်းတို့ဒေါ်လာတန်းနဲ့ချီတဲ့လက်နက်နဲ့ခဲယမ်းမီးကြောင်များပေးပို့လျက်ရှိပါတယ်။ယူကရိန်းပိုင်တန်ဝိတ်ကုမ္ပဏီဖြစ်တဲ့ NetFocus တီသူ့ရဲ့စာချုပ်များပြတ်ကွက်ခဲ့ပြီးနောက်လာမယ့်ဆောင်းရာသီအတွက်တဘောတန်ဝိတ်တင်သွင်းရလိုအပ်တဲ့ဝယ်ကြီးပမာဏအပြည့်အဝရရှိဖို့ KF အစိုးရထံသို့တောင်းဆိုဆင်ပါပဲအထက်ပါတိုင်း Danish Mega ရဲ့အဆိုပြုကမ်းလှမ်းချက်ထွက်ပေါ်လာခဲ့တာဖြစ်ပါတယ်။ထို့သောအဆိုပါကုမ္ပဏီတီအလွဲသုံးစားလုပ်ခဲ့ကြောင်းယူကရိန်းဝန်ကြီးချုပ်ဟောင်း Yulia Tymoshenko ကစွပ်စွဲခဲ့ပါတယ်။ကုမ္ပဏီတီယူကရိန်းတို့တကယ်တမ်းမလိုအပ်ဘဲတန်ဝိတ်ပိုရှံနေတော့လဲတန်ဝိတ်ဝယ်ယူရေးအတွက်ဝယ်ကြီးဘီလီယံနဲ့ချီတဲ့လိန်နဲ့လှည့်ဖျားမှုတွေပါဝင်နေကြောင်းသူကစွပ်စွဲခဲ့ခြင်းဖြစ်ပါတယ်။ယူရီယာတင်မိုရှန်ကို2008ခုနှစ်မှာ2010ပြည့်နှစ်ထိအမေရိကန်ကြောထောက်နောက်ခံပြုယူကရိန်းအစိုးရဖွဲ့ကိုဦးဆောင်ခဲ့ပြီးယခုအခါအဖမြေပါတီဖာလန်ကောင်ဆောင်အဖြစ်လွှတ်တော်ထဲတွင်ရှိနေဆဲဖြစ်ပါတယ်။